င်းနဲ့တယောက်ငါမှနဲ့တူမှနဲ့ဆိုပြီးအပြိုင်ဆိုင်ငင်းခုန်ဘူးလားအဲ့ဒီကာမျိုးမှာကိုကပဲမှန်နေတယ်မို့လို့တစ်ဖက်လူကိုစိတ်တုံမိတတ်ကြပါတယ်ဒါပေမဲ့စိတ်ပညာမှာတော့နှစ်ယောက်လုံးမှန်နေတာမျိုးရှိတတ်တယ်ဗျကျမ်းပြင်ပေါ်မှာရေးထားတဲ့နံပါတ်6တခုရှိတယ်ဆိုပါစို့မင်းကအောက်ခြေကနေကြည့်ရင်ဒါ6ဖြစ်ပဲမယ်မင်းနဲ့ချင်းဆိုင်တစ်ဖက်ကအလားကြီးတဲ့တို့အသက်တော့ဒါဟာ6ဖြစ်နေမှာပါမင်းမြင်နေတာလည်းမမှားဘူးသူမြင်တာလည်းမမှားပြန်ဘူးလောကမှာရရဟာကိုရက်နေတဲ့နေရာနဲ့အမြင်ပေါ်မှာပဲမူတည်ပါတယ်ကိုယ့်ဘက်ကမှန်နေခြင်းဟာတစ်ဖက်လူမှားနေတယ်လို့မဆိုလိုပါဘူးသူ့နေရာသူ့ဘဝအခြေအနေကနေကြည့်ရင်သူလည်းမှန်နေတာဖြစ်နိုင်ပါတယ်ဒါကြောင့်နောက်တစ်ခါအပြိုင်ဆိုင်ညှင်းခုန်တော့မယ်ဆိုရင်ငါနိုင်အောင်ညှင်းမယ်ဆိုတဲ့စိတ်ထက်သူ့ဘက်ကဘယ်လိုမြင်လဲဆိုတာကိုခဏလောက်ဝင်ကြည့်ပေးလိုက်ပါအမှန်တရားကိုရှာတာထက်အပြန်လာနားလည်ပေးခြင်းကပိုပြီးအေးချမ်းပါတယ်ဗျ